မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မစ္စမာရေဒီယိုအဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်စက်တင်ဘာလ28ရက်ဗုဒ္ဓဟူးနေ့မနေ့မစ္စမာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနေ့7နာရီကနေ7နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်လင်းထပ်ပါဒီနေ့မနေ့နားဆင်ရမယ့်အစီအစဉ်တွေကတော့ရခိုင်ပြည်နယ်မုံတိုင်းတင့်ဒေသတွေမှာလျှက်စင်ပြီးပြန်မရသေးတဲ့သတင်းနဲ့အတူရက်ဆောက်ပင်တရားလမ်းသွာလာခွင့်စစ်ကောင်စီကန့်သက်လိုက်တဲ့အကြောင်းတွေပေါဝင်တဲ့နောက်ဆုံးရပြည်တွင်သတင်းစီးပွားရေးသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါသတင်းတွေပြီးမှာတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရဖို့ရှိပြီးအဲဒီနောက်မှာတော့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့မတ်ရွှေမိုးရဲ့လင်းညူတန်ဆောင်မအစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါတယ်ခင်ဗျာမောခါဆိုင်ကလုန်းမုန်တိုင်းတိုက်ပြီးလေးလကျော်ကြာတဲ့အထိရခိုင်ပြည်မြောက်ပိုင်းမြို့နယ်တချို့မှာလျှက်စစ်မီပြန်မရသေးတဲ့ကြီးရွာ30ကျော်ရှိနေသေးတယ်လို့ရခိုင်ပြည်နယ်ကောင်စီပြောခွင့်ရဦးလာသိန်းကပြောပါတယ်။မောခါမုန်တိုင်းဒဏ်အကြီးကျယ်ခံရတဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာလေးလကျော်ကြာတဲ့အထိပြန်လည်ဒရိုင်းလုပ်ငန်းတွေထိထိရောက်ရောက်မလုပ်ဆောင်နိုင်သေးသလိုမုန်တိုင်းတဲ့ဒေသကပြည်သူတွေဟာနေ့စဉ်စားဝတ်နေရေးအခက်အခဲတွေနဲ့ရင်ဆိုင်နေကြတာပါ။လျက်စစ်ဒါဘေးစုံတိဆောက်ထားတဲ့ပုံနာကျွန်းမြို့နယ်မှာဆိုရင်လေအခုချိန်ဒီလျက်စစ်မီမရတာ6ရွာအထိရှိတယ်လို့ပြီးပြတ်မရသေးတဲ့ရိုးတရုတ်ချေးရွာရွာလူကြီးတူကပြောပါရယ်အခုလိုလျက်စစ်မီအချိန်ကြာပြတ်တောက်နေတာကြောင့်ဒေသခံတွေအတွက်ကျန်းမာရေးပညာရေးနဲ့နေထိုင်ဘဝတွေအတွက်အခက်ကြုံနေရတယ်လို့လည်းရိုးတရုတ်ချေးရွာရွာလူကြီးကပြောပါရယ်သေးတဲ့ကြေးရွာတွေအတွက်လျက်စစ်ဌာနကအမြန်ဆုံးပြီးပြန်ရအောင်လှုပ်ဆောင်နေကြောင်းပြောပေမဲ့မိုးရသည်ဖြစ်တဲ့အတွက်ကားလမ်းတွေပျက်စီးပြီးမိတိုင်တွေတွေရတာခက်ခဲတာကြောင့်လျက်စစ်မီတွေပြန်ရဖို့ကြံကြာနေပါတယ်။ဒါ့အပြင်မိုးခါအလွန်ရခိုင်ဒေသမှာဒေသခံတွေတော်တော်များများအခုချိန်ထိလုံခြုံတဲ့အမိုးကာအောက်ကိုရောက်ဖို့ခက်ခဲနေကြဆဲဖြစ်သလိုစားဝတ်နေရေးအကူအညီလည်းလိုအပ်နေဆဲဖြစ်ပါတယ်။မြမစစ်တပ်ကိုလက်နက်တင်သွင်းမှုလေရင်စီတင်သွင်းမှုတွေကိုဥပဒေကြောင်းအရပိတ်ဆို့အရေးယူနိုင်ရင်ကုလသမဂ္ဂဆိုင်ရာပြည်ထိုင်တဲ့ကနေဒါသံအမတ်ကြီးတွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်တို့ဆွေးနွေးထားတယ်လို့သိရပါဗျ။ American ပြည်ထောင်စုနယူးယောက်မြို့မှာကုလသမဂ္ဂအထွေထွေညီလာခံကျင်းပနေချိန်အဲ့ဒီနိုင်ငံတွေကကိုယ်စားလှယ်တွေနဲ့ဒေါ်စင်မာအောင်တို့ဟာစက်တင်ဘာ25ရက်နေ့မှာတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။မြန်မာပြည်ရင်းစစ်အာဏာသိမ်းမှုနဲ့ပတ်သက်ပြီးကုလသမဂ္ဂလုံခြုံရေးကောင်စီစုံပြတ်ချက်အမှတ် 2669 ချမှတ်ရမှာပြည်ထိုင်နိုင်ငံရဲ့ဥဆောင်မှုကိုကျေးဇူးတင်ကြောင်းဝန်ကြီးကပြည်ထိုင်သံအမတ်ကြီးကိုပြောခဲ့တယ်လို့လည်းဆိုပါရယ်။ဒါအပြင်မြန်မာစစ်တပ်ကိုလက်နက်နဲ့လေယာဉ်စီးတင်သွင်းမှုတွေကိုဥပဒေကြောင်းအရပိတ်ဆို့အရေးယူနိုင်ရေးအပြင်ပိုဖိအားပေးအရေးယူနိုင်ရေးကိစ္စတွေကိုဆွေးနွေးခဲ့တာလို့အမျိုးသားညီညွတ်ရေးအစိုးရဘက်ကသတင်းထုတ်ပြန်ပါရယ်။လုံခြုံရေးကောင်စီစုံပြတ်ချက်အမှတ် 2665 ဆိုရာဟာကုလသမဂ္ဂလုံခြုံရေးကောင်စီက2022ခုနှစ်ဒီဇင်ဘာလမှာချမှတ်ခဲ့တဲ့စုံပြတ်ချက်ဖြစ်ပြီးမြန်မာမှာအကြမ်းဖက်မှုတွေရပ်တန့်ဖို့တရားလက်လွတ်ထိန်းသိမ်းထားသူတွေကိုပြန်လွှတ်ပေးဖို့နဲ့စုံပြတ်ချက်ပါအချက်တွေကိုလိုက်နာဖို့တောင်းဆိုချက်တွေပါဝင်ပါတယ်။ရဆောင်မြို့နယ်အလဲချောင်းကြေးရွာဖျားကိုးစုကုန်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်မ55နဲ့တမ66တူရဲ့စကန်ကိုစက်တင်ဘာလ23ရက်မနက်7နာရီခွဲမှာတွားရောက်တိုက်ခိုက်ခဲ့တယ်လို့သိရပါဗျ။အလဲချောင်းကျေးရွာမှာစစ်ကောင်စီတပ်အင်အားအများပြားတက်ဆွဲထားတဲ့ရက်ဆောင်မြို့နယ်စေမိုင်ကန့်အကွာမှာတည်ရှိတာဖြစ်ပြီးတော့ကျေးရွာကို PDLF တပ်ဖွဲ့ကစက်တင်ဘာလ19ရက်နေ့မှာစီရင်ရေးဆင်းပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်ကတမနှစ်ခုအသုံးပြုပြီးအင်အား50ခန့်နဲ့တက်ဆွဲထားတယ်လို့ DBLF ကဆိုပါတယ်။
စက်တင်ဘာလ23ရက်နေ့ကတိုက်ပွဲမှာအပြန်အလှန်ပစ်ခတ်မှု15မိနစ်ဝန်းကျင်ဖြစ်ပွားခဲ့ပြီးကာကွယ်ရေးဘော်တွေအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ DBLF ကသတင်းထုတ်ပြန်ထားပါတယ်။ကာကွယ်ရေးတပ်ဖွဲ့တိုက်ခိုက်တာကြောင့်စစ်ကောင်စီတပ်ရဲ့ထိခိုက်မှုအခြေအနေကိုသိကြားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ကအလဲချောင်းကျေးရွာအတွင်ဝင်ရောက်စစ်ဆီးခဲ့တယ်လို့သိရပါတယ်။ဒါပြင်ရက်ဆောက်ကောင်းဖို့ပင်တရာလန်းကိုညနေ6နာရီကနေမနက်6နာရီအတွင်းဖျက်တမ်းသွားလာခွင့်ပိတ်ပင်လိုက်တယ်လို့လည်းသိရပါတယ်ခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။မန္တလေးတိုင်မိုးကုန်းမြို့အနောက်ပိုင်းကျက်ပြင်ရက်မှာစက်တင်ဘာ26ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်နဲ့ TNL ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။မနက်အစောပိုင်းကအနောက်ပိုင်းမှာပစ်ခတ်မှုတွေဖြစ်တာတနာရီခွဲလောက်ကြာသွားပြီးတဲ့နောက်အခုတော့အတန်တိမ်နေကြောင်းမိုးကုံမျိုးတဲကိုပါစစ်ကောင်စီတပ်ကစစ်ဆေးရေးတင်းကျပ်ထားတယ်လို့လုံခြုံရေးအယအမည်မဖော်လိုတဲ့ဒေသခံတဦးကပြောပါရယ်မိုးကုံမျိုးအနောက်ပိုင်းကျက်ပြင်ရက်မှာရှိတဲ့ရေထွက်ကြီးကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကို TNL ပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခတ်ရာကနေနှစ်ဖက်ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့မိုးကုံအခြေပြုတပ်ရင်းများထုတ်ပြန်ရေးအဖွဲ့ကသတင်းထုတ်ပြန်ထားပါရယ်ရေထွက်ကြီးကျေးရွာကတက်ဆွဲထားတဲ့စစ်ကောင်စီစခန်းကိုပြည်သူ့ကာကွယ်ရေးတပ်ရင်းတွေဖြစ်တဲ့1223နဲ့TNL တို့ပူပေါင်းပြီးစစ်စင်ရေးဆောင်ရွက်ခဲ့ရာလက်နက်ငယ်တစ်လက်ပစ္စတိုတစ်လက်နဲ့ 5.56 ကြည်စံတွေတင်ဆက်ရရှိခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မန္တလေးတိုင်းမိုးကုံမြို့မှာ TNL ပူပေါင်းတပ်ဖွဲ့တို့အထိုင်ချထားတဲ့ကုန်းစံကြေးရွာအနီးဝန်းကျင်ကိုစစ်ကောင်စီတပ်ကစက်တင်ဘာ10ရက်နေ့ညနေပိုင်းမှာစစ်ကြောင်းထိုးဝင်ရောက်ရာကနေစပြီးတိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်နယ်မူဆယ်မြို့နယ်မန္တလေးတိုင်းမိုးကုံမြို့နယ်တို့မှာစစ်ကောင်စီတပ်တွေနဲ့ TNL တို့အကြားစက်တင်ဘာ18ရက်နေ့အထိတိုက်ပွဲတွေပြင်းထန်ခဲ့ပြီးလက်ရှိအချိန်အထိလည်းဆက်လက်ဖြစ်ပွားနေတယ်လို့ TNL နဲ့သတင်းပြန်ကြားရေးကထုတ်ပြန်ထားပါတယ်ရှင်။ထိုင်းနိုင်ငံမှာထင်ရှားတဲ့လူအခွင့်အရေးရှိနေတဲ့ဥက္ကဋ္ဌဘရင်အပေါ်စော်ကားမှုနဲ့ထောင်ဒဏ်၄နှစ်ချမှတ်လိုက်ပါတယ်။လူအခွင့်အရေးရှိနေအာနွန်နံပါဟာအော်တိုဘာလကကျောင်းသားတွေဥဆောင်တဲ့လူမှုစုဝေးပွဲအတွင်းမှာဘရင်မဟာဝါဇီရာလောင်ကွန်းကိုပုတ်ခတ်စော်ကားမှုအတွက်အပြစ်ရှိကြောင်းတရားရုံးကဆုံးဖြတ်ပြီးထောင်ဒဏ်ချမှတ်လိုက်တာဖြစ်ပါတယ်။ထောင်ထဲမှာပဲဖြစ်ဖြစ်ထောင်ပြင်မှာပဲဖြစ်ဖြစ်ကျွန်တော်လွတ်ရမယ့်တောင်းကိုဆက်လုပ်ပါပါ။ကျွန်တော်ကိုထောက်ခံတဲ့သူတိုင်းအားပေးခြင်းပါတယ်။ဒီတိုက်ပွဲကခီးရှည်တိုက်ပွဲမှုအားလုံးဆက်လက်တိုက်ပွဲဝင်စေခြင်းပါတယ်။မျိုးဆက်တတိယတိုက်ပွဲကတိုင်းပြည်ကိုတကယ်ပြောင်းလဲသွားတာကိုမြင်ခြင်းပါတယ်။ဒီနေ့တရားရုံးကိုလည်းအားပေးကြတဲ့သူတွေကနောက်ွယ်ကနေအမိမဖော်ပဲကူညီပေးကြတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်။ဘာရက်လက်ပဲရရတိုက်ပွဲကမပြီးသေးပါဘူးလို့အာနွန်ကပြောသွားခဲ့တာဖြစ်ပါတယ်။ဒါဆိုရင်စစ်တပ်ကကြောရောက်နောက်ခံပြုတဲ့အစိုးရရဲ့အုပ်ချုပ်မှုအဆုံးသတ်ခဲ့ပြီးအရက်သားအစိုးရလက်ထက်မှာပထမဆုံးအကြိမ်အဖြစ်အငင်းပွားပွဲရာဥပဒေနဲ့အပြစ်ပေးလိုက်တာပဲဖြစ်ပါတယ်။အသက်39နှစ်အရွယ်ရှိတဲ့အာနွန်ဟာဘရင်နဲ့တော်ဝင်မိသားစုဝင်တွေကိုစော်ကားမှုနဲ့နောက်ထပ်အမှုပေါင်း73ခုနဲ့ရင်ဆိုင်နေရသလိုကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုအတွင်းလူစုလူဝေးပွဲတွေကိုတားမြစ်ပိတ်ပင်ထားတဲ့အရေးပေါ်အမိန့်ကိုချိုးဖောက်တဲ့အတွက်ဘန်းငွေ2000လဲတန်ခတ်ရိုက်ခံရပါတယ်။အာနွန်ရဲ့ရှင်နေခရစ်ဆာဒန်နက်ချရက်ကတော့အမှုအတွက်အယူခံဝင်ပြီးအာမခံရယူမယ်လို့ပြောပါတယ်။အာနွန်ဟာ2021ခုနှစ်ကသူ့ရဲ့ဒီမိုကရေစီလှုပ်ရှားမှုအတွက်တောင်ကိုရီးယားဂွန်ဂျူလူအခွင့်အရေးစုကိုချီးမြှင့်ခံခဲ့ရပါတယ်။မြန်မာပြည်တွင်းမှာအကြမ်းဖက်မှုတွေချက်ချင်းရပ်ဖို့အိန္ဒိယ၊ဂျပန်၊ဩစတြေးလျနဲ့အမေရိကန်နိုင်ငံတို့ပေါင်းစပ်ဖွဲ့စည်းထားတဲ့ Quad အဖွဲ့ကနိုင်ငံခြားရေးဝန်ကြီးတွေကပူးတွဲတောင်းဆိုလိုက်ပါတယ်။မြန်မာပြည်တွင်းကနိုင်ငံရေးလူသားချင်းစာနာမှုအရေးစီးပွားရေးကြက်တဲတွေကိုအလွန်မင်းစိုးရိမ်သလိုတရားမဲ့ဖမ်းဆီးထိန်သိမ်းထားသူတွေကိုပြန်လွှတ်ပေးရေးစာနာမှုအကူအညီတွေအဟံအတားမရှိရောက်နိုင်ရေးနဲ့အပြုသဘောဆောင်တဲ့ဆွေးနွေးမှုကနေအကြက်အတဲကိုဖြေရှင်းဖို့ဝန်ကြီးတွေကတောင်းဆိုပါတယ်။အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာကျင်းပနေတဲ့ကုလသမဂ္ဂအထွေထွေညီလာခံကိုတက်ရောက်ဖို့ရောက်နေကြတဲ့လုံခြုံရေးဆိုင်ရာ၄ပွင့်ဆိုင် Quad ၄နိုင်ငံကနိုင်ငံခြားရေးဝန်ကြီးတွေကစက်တင်ဘာ22ရက်နေ့နယူးယောက်မြို့မှာတွေ့ဆုံခဲ့ကြတာပါ Quad အဖွဲ့ဟာအင်ဒိုပစိဖိတ်ဒေသအသရဝပြောရေးထောက်ပံ့မှုဒီမိုကရေစီနိုင်ငံကြီးတွေနဲ့ဖွဲ့စည်းထားတဲ့တန်တမန်ကွန်ရက်ဖြစ်ပြီးအဲ့ဒီအဖွဲ့ဝင်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေ့ဆုံဆွေးနွေးအပြီးအခုလိုထုတ်ပြန်လာတာဖြစ်ပါတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ဩစတြေးလျနိုင်ငံသားရေးဝန်ကြီးပန်နီဝေါင်ဂျပန်နိုင်ငံသားရေးဝန်ကြီးယိုကိုကမီကာဝါနဲ့အိန္ဒိယနိုင်ငံသားရေးဝန်ကြီးတို့တွေ့ဆုံဆွေးနွေးပြီးမြန်မာအရေးထည့်သွင်းဆွေးနွေးဖို့တောင်းဆိုခဲ့ကြတာပါဆွေးနွေးချက်အပြီးထုတ်ပြန်တဲ့အချက်14ချက်ပါပူးတွဲကြေညာချက်မှာယူကရိန်းရုရှားပြည်ပခါမြောက်ကိုရီးယားအရေးတို့အပြင်မြန်မာနိုင်ငံနဲ့ဆိုင်တဲ့အကြောင်းအရာတွေကိုလည်းထည့်သွင်းဖော်ပြထားပါတယ်မြန်မာမှာဖြစ်နေတဲ့လက်ရှိအခြေအနေကြောင့်မူရစေဝါနဲ့လူကုန်ကူးမှုကိုဖျက်ချော်ညှာဆဲမှုတွေဟာ
ိန်းနီးချင်းနိုင်ငံတွေအပေါ်တက်ရောက်မှုရှိနေတာကိုလည်းဝန်ကြီးတွေကစိုးရိမ်ကြောင်းပြောပါရယ်အလားတူတောင်းဆိုချက်တွေကိုအခုနှစ်အစောပိုင်းမတ်လအတွင်းမှာကျင်းပခဲ့တဲ့ Quad 4နိုင်ငံနိုင်ငံသားရေးဝန်ကြီးတွေရဲ့တွေ့ဆုံမှုအပြီးမှာလည်းထုတ်ပြန်ခဲ့သလိုအချက်၅ချက်ပါအာဆီယံဘုံသဘောတူညီချက်တွေကိုအပြည့်အဝအကောင့်ထည့်ဖော်ဖို့ကိုလည်းတောင်းဆိုခဲ့ကြပါရယ်ရှင်ရန်ကုန်မှာမနက်9နာရီကနေည9နာရီအထိတရက်ကိုမီးနှစ်ကြိမ်ပြတ်မယ်လို့စစ်ကောင်စီရဲ့လျှက်စစ်ဝန်ကြီးဌာနကပြောကြားထားပါဗျ။ရန်ကုန်တိုင်းဒေသကြီးအရှေ့ပိုင်းတောင်ပိုင်းမြောက်ပိုင်းခရိုင်တွေအတွင်းမှာလှုပ်ရှက်တကြိမ်တိုးလိုက်တဲ့အတွက်တနေ့2ကြိမ်8နာရီဒါမှမဟုတ်တကြိမ်ကို4နာရီအလဲကျဓာတ်ပြတ်တောက်မယ်လို့ပြောပါဗျ။ဓာတ်ပြတ်တောက်ချိန်ဟာအုတ်စုအနေနဲ့နနက်9နာရီကနေနေ့လယ်2နာရီဖြစ်ရင်တနအီကနေ9နာရီတိမိလာမှာဖြစ်ပြီးတော့ညနေ9နာရီကနေည9နာရီတချိန်ထပ်မံမိပြက်မယ်လို့ပြောပါရယ်အုတ်စုဘီအနေနဲ့အဲ့လိုနေမှာဆိုရင်တော့ဓာတ်ပြတ်တောက်ချိန်ဟာတနအီကနေ9နာရီတိတချိန်သာဓာတ်ပြတ်တောက်မှာဖြစ်ပါရယ်နောက်တရက်မှာဆိုရင်တော့အုတ်စုအေကတချိန်ပြက်ပြီးအုတ်စုဘီအနေနဲ့2ချိန်အလဲကျဓာတ်ပြတ်တောက်မှာဖြစ်ပြီးရန်ကုန်အနောက်ပိုင်းခရိုင်ကတော့မပါသေးဘူးလို့လည်းသိရပါရယ်ရန်ကုန်မြို့မှာလျှက်စင်မီကိုအလဲကျစနစ်နဲ့သာမီးပေးနိုင်မယ်လို့အကြမ်းဖက်စစ်ကောင်စီကထုတ်ပြန်ပြီးအလဲကျမီးရမယ့်အချိန်စရားတွေထုတ်ပြန်ပေးမယ်လေ။ကြေညာထားတဲ့အတိုင်းမီးမရရှိကြောင်းမြို့ခံတွေကပြောပါရယ်။စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းကာလတွေမှာရန်ကုန်လျက်စစ်ဓာတ်ပေးရေးအဖွဲ့ကမိုးရသည့်ကုန်ရင်ဓာတ်စနစ်အတွင်းမှာရှိတဲ့ရေအားလျက်စစ်စက်ရုံတွေမှာဓာတ်ထုတ်လုပ်မှုလျော့နေလာတာကြောင့်လျက်စစ်ဓာတ်ထုတ်လုပ်နိုင်မှုမလုံလောက်ပဲမြန်မာနိုင်ငံတဝန်းကိုအလဲကျဝင်အားလျှော့ချဓာတ်ဖြန့်ဖြူးပေးနေတာဖြစ်ပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံစီးပွားရေးတိုးတက်မှုဆိုးဆိုးဝါးဝါးနှိမ့်ချနေတဲ့အကြောင်းရင်းတွေထဲမှာလျှက်စစ်မီစိုးဝါးစွာပြတ်တောက်မှုလည်းပါဝင်ပါတယ်မီးရတဲ့အချိန်နည်းတာကြောင့်အသေးစားအလတ်စားအိမ်တွင်းမှုလုပ်ငန်းတွေလည်းရပ်တည်ဖို့ခက်ခဲနေတုန်းဖြစ်ပါတယ်နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာလင်းတဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ရဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာအခုကတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်drone တပ်ဖွဲ့တိစောက်ဖို့ American Dollar 1 billion အသုံးပြုလိုတယ်လို့ Ukraine အစိုးရကပြောပါတယ်။နောက်ဆုံးနည်းပညာတွေကိုအသုံးပြုထားတဲ့ drone တပ်မတော်တရက်ကိုတည်ထောင်ဖို့အစိုးရကပိုင်းဖြတ်ထားပြီးဖြစ်တယ်လို့ Ukraine အစိုးရ Digital နည်းပညာပြောင်းလဲရေးဝန်ကြီးဌာန Mikhail Fedorov ကပြောလိုက်ပါတယ်ခင်ဗျာ။ဒီနေ့အကုန်မှာသူတို့အားထုတ်မှုရဲ့တန်ဖိုးကိုမြင်ရပါလိမ့်မယ်လို့လည်းသူကဆိုပါတယ်။ဒီနေ့မှာ drone ယာဉ်ပြန်မှုတထောင်ကျော်ရှိလာမယ်လို့ Ukraine အစိုးရကမျှော်လင့်ထားတာပါ။စစ်ပွဲရဲ့အဆင့်အသစ်တရက်မကြခင်မှာစတော့မယ်လို့ဝင်းကြီးဖာဒါရော့စ်ကပြောကြားလိုက်ပါတယ်။တမယိုးချလက်နက်တွေနဲ့ရှင်ပြိုင်လိုက်တဲ့အခါမှာ drone တွေကကုန်ရကျိုးနှက်တဲ့လက်နက်တွေဖြစ်တယ်လို့ drone နဲ့တိုက်ပွဲဝင်နေကြသူတွေကယူဆကြပါတယ်။ကိုဘက်ကအသက်ဆုံးရှုံးရမယ့်အန္တရာယ်လည်းနှဲပါသလိုတမယိုးချလက်နက်တွေထက်ပြင့်မှတ်ကိုပိုပြီးတော့တိတိကျကျပြစ်နိုင်တာကြောင့် Ukraine ကပိုလို့အားထားလာတာဖြစ်ပါတယ်။တင်ကားတွေနဲ့တန်ချက်ကားတွေကိုဖျက်ဆီးနိုင်အောင်တမကစစ်မြေပြင်ရဲ့အနေအထားကိုပုံဖော်ပေးနိုင်ပါတယ်။ drone စစ်ပွဲရဲ့အောင်မြင်မှုကထက်တလဲလဲလေ့ကျင့်တိုက်ပွဲဝင်ပြီးစစ်မြေပြင်နဲ့လျော်ညီတဲ့ထိုးသွင်းတီထွင်ဖန်တီးနိုင်တာပဲဖြစ်တယ်လို့ Ukraine drone တပ်မတော် Geo Kondo ကပြောလိုက်ပါတယ်ခင်ဗျာ American နဲ့တောင်ကိုရီးယားနိုင်ငံအကြားဆဲဆုနဲ့ခုနှစ်ခုကြာမဟာမိတ်ဖြစ်မှုအထိမ့်မှတ်ကာလမှာပဲမြန်ကိုရီးယားရဲ့ချင်းချောင်းမှုတွေတိုးလာနေတာကိုပူးတွဲဟန်တာရေးတွန့်မြင့်ဆောင်ရွက်မယ်လို့နှစ်နိုင်ငံကတိကဝတ်ပြုခဲ့ကြပါတယ်မြန်ကိုရီးယားရဲ့ဒုံးလန်းနဲ့အချက်ပြစနစ်ပူးတွဲထားရှိရေးနဲ့မြောက်ကိုရီးယားရဲ့စိုက်ဘာလှုပ်ရှားမှုတွေကိုတံပြန်ဖို့မဟာမိတ်နှစ်နိုင်ငံကြားဆက်ပြီးပူးပေါင်းဆောင်ရွက်နေတာကိုအမေရိကန်နိုင်ငံသားရေးအန်တိုနီဘလင်ကင်ကတနင်္လာနေ့မိခွန်းတရမှာထည့်သွင်းပြောခဲ့ပါတယ်။လာမယ့်သတင်းပတ်တွင်မှနိုင်ငံသားရေးဝန်ကြီးဘလင်ကင်ကတောင်ကိုရီးယားကိုတွားရောက်ဖို့အမေရိကန်နဲ့တောင်ကိုရီးယားအရာရှိတွေပြင်ဆင်နေချိန်မှာပဲနိုင်ငံသားရေးဝန်ကြီးဘလင်ကင်ကအခုလိုမှတ်ချက်စကားပြောခဲ့တာပါ။အမေရိကန်နိုင်ငံသားရေးဝန်ကြီးဟာတောင်ကိုရီးယားနိုင်ငံသားရေးဝန်ကြီးဖတ်ဂျန်နဲ့နိုဝင်ဘာလကျရင်တော့တန်ကိုရီးယားနိုင်ငံအတွင်းပထမဆုံးမျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးဖို့ရှိပါတယ်။အဲ့ဒီအစည်းအဝေးတွေမှာတော့မြောက်ကိုရီးယားချင်းချောင်းမှုကာကွယ်ရေးမှာဒေသတွင်းမဟာမိတ်ပြုမှုတိုးမြင့်ဆောင်ရွက်ဖို့ကိစ္စတွေကိုဆွေးနွေးသွားဖို့ရှိတယ်လို့သိရပါတယ်။ဒီမတိုင်ခင်မှာတော့သူတို့နှစ်ယောက်ဟာအမေရိကန်ပြည်ထောင်စုအတွင်းအကြိမ်များစွာတွေ့ဆုံခဲ့ပြီးကြာပြီးဖြစ်ပါတယ်။
ပြီးခဲ့တဲ့တောက်ကြနေတုန်းကတော့အမေရိကန်နိုင်ငံသားရေးဝန်ကြီးတန်ကိုရီးယားနိုင်ငံသားရေးဝန်ကြီးနဲ့ဂျပန်နိုင်ငံသားရေးဝန်ကြီးတက်တော့ဟာနယူးယောက်ကုလသမဂ္ဂအထွေထွေညီလာခံအပြင်ပန်းမှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ဒေတာတွင်လုံခြုံရေးချိန်ချောက်မှုမှန်သမျှကိုပြင်းပြင်းထန်ထန်တုံ့ပြန်မယ်လို့သုံးနိုင်ငံနိုင်ငံသားရေးဝန်ကြီးတွေကကတိပြုခဲ့ကြပါတယ်။နိုင်ငံသားရေးဝန်ကြီးဘလင်ကင်ဟာနိုဝင်ဘာ9ရက်နေ့နဲ့10ရက်နေ့တွေမှာတိုကျိုမှာကျင်းပမယ့် G7 ဆက်မှုထိပ်သီးနိုင်ငံများနိုင်ငံသားရေးဝန်ကြီးအများအစည်းအဝေးကိုလည်းတွားရောက်မယ်လို့မျှော်လင့်ရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြတာပါ။အခုတော့ပြည်တွင်းသတင်းလွှာတွေရဲ့အလဲပါ2023ခုနှစ်စက်တင်ဘာလ22ရက်နေ့ကစကိုင်းတိုင်းမြင်းမှုမြို့နယ်မှာတော်လိုင်းတပ်ဖွဲ့ဝင်24ဦးနဲ့ပြည်သူတို့ကိုစစ်ကောင်စီတပ်ကတပ်ဖြတ်ခံခဲ့ရပြီးအဲ့ဒီအသက်ခံရတဲ့သူတွေထဲမှာမြင်းမှုလင်းယုံနဲ့ကာကွယ်တပ်ဖွဲ့မြောင်မြို့နယ်အခြေစိုက်စကိုင်းခရိုင်တပ်ရင်း9နဲ့တရင်6တို့ကရဲဘော်တွေပါဝင်ပါတယ်။သတင်းအပြည့်စုံတော့ကိုမိုးတောက်ကပြောပြပေးမှာပါ2023ခုနှစ်စက်တင်ဘာလ22ရက်နေ့ကစကိုင်းတိုင်းမြင်းမှုမြို့နယ်မှာတော်လိုင်းတပ်ဖွဲ့ဝင်24ဦးနဲ့ပြည်သူတို့ကိုစစ်ကောင်စီတပ်ကရဲရဲစက်စက်တပ်ဖြတ်ခဲ့ပါတယ်။တပ်ဖြတ်ခံရသူတွေထဲမှာမြင်းမှုလင်းယုံနဲ့ကာကွယ်တပ်ဖွဲ့မြောင်မြို့နယ်ခြေဆိုင်စကိုင်းခရိုင်တရင်9နဲ့တရင်6တို့ကရဲဘော်တွေပါဝင်ပါတယ်။အသက်18နှစ်ကနေ40အရွယ်ထိရှိတဲ့မျိုးသား25ဦးကိုစစ်ကောင်စီကဘလို့တပ်ဖြတ်ခဲ့တာပါလဲ။ရုံလောင်းတွေကိုကိုယ်တိုင်တွေ့ရှိခဲ့တဲ့မြင်းမှုလင်းယုံနဲ့ကာကွယ်တပ်ဖွဲ့တာဝန်ခံရဲဘော်စံချားကတော့အခုလိုပြောပါဗျာ။သူတို့ဟိုကပြစ်တက်ထားတဲ့အာရကခေါင်းတွေကိုတိတ်ပြီးတော့ပြစ်တက်ထားတယ်။နောက်မတက်ခင်ရိုက်နဲ့အဲနှိပ်ဆက်ထားတယ်။တချို့ဆိုရင်လက်ကျူးနေတယ်၊ခြေတော်ကျူးနေတယ်။အဲ့လိုလက္ခဏာကျွန်တော်တို့တွေ့ခဲ့ရတယ်ခင်ဗျ။စက်တင်ဘာလ22ရက်နေ့ညနေပိုင်းမှာမြင်းမှုမြို့နယ်ဂွေးပြင်တော်ခြေရွာမှာအထိုင်ချထားတဲ့စစ်ကောင်စီစစ်ကြောင်းဟာကြုံမင်းခြေရွာကိုဝင်ရောက်မယ်ဆိုတဲ့သတင်းကိုရရှိခဲ့တာကြောင့်တော်လိုင်းတပ်ဖွဲ့တွေကပြည်သူတွေကိုဘေးလွရာတိတ်ဆောင်ကြဖို့ဝင်ရောက်တတိပေးခဲ့ကြတာပါဒေသခံတွေကဘွာတောင်ပိုင်းကနေပြီးလူသွားလမ်းအတိုင်းတောမယ်ဆိုရင်၄မိုင်လောက်ရှိတဲ့ခြေတော်ရာကြေးရွာကိုထွက်ပြေးတိတ်ဆောင်ခဲ့ကြတာဖြစ်ပါတယ်တော်လိုင်းတပ်ဖွဲ့တွေကတော့နောက်ကနေလိုက်ရင်စစ်ကောင်စီစစ်ကြောင်းနဲ့တွေ့ပြီးအခုလိုတပ်ဖြတ်ခံလိုက်ရတာပါနောက်ကျွန်တော်တို့ဟိုကပြည်သူတွေအဘကတခါတလေမှာစာအပြောပုံစံမျိုးဦးနဲ့ပြောအဆူလောင်ပြောင်းတာအားခံရတဲ့စကားရက်ကရှိတယ်။ဘာလဲဆိုတော့စစ်ကြောင်းဝင်လာလို့ရှိရင်မင်းတို့ကာကွယ်ရေးတပ်ဖွဲ့အဝင်တွေကလက်နက်ကင်ပြီးတော့ရှေ့ရပြေးတဲ့အေးတဲ့လက်နက်ကင်စစ်ပီးဒုက္ခတွေတွေပါကွာဆိုတဲ့စကားရက်ကိုကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့အရစိတ်ထဲမှာအမြဲတမ်းခံစားရတယ်။အဲ့ဒီအတွက်ကြောင့်မို့လို့ဒီလိုစစ်ကြောင်းဝင်မယ်ဆိုတာသိတော့သူတို့ကပြည်သူကိုကုံအောင်ခမရတို့ထွက်ပါဆိုပြီးတော့လိုက်လာနှိုးစော်ပြီးတော့ပြည်သူနောက်အောင်မှထွက်လိုက်တဲ့အတွက်အဲနောက်ပြေးလန်းကကလန်းနဲ့ရှိတဲ့အင်းနေတဲ့ချိန်မှာစကဒီဘက်ကိုပြေးနိုင်တယ်ဆိုဟိုတဲ့ပုံစံမျိုးနဲ့ပြေးဘောက်ကိုပိတ်ပြီးတော့ဖမ်းလိုက်တယ်လို့ပဲကျွန်တော်တို့ယူဆအားရတာပေါ့ဗျာစုစုပေါင်း25ဦးကိုစစ်ကောင်စီစစ်ကြောင်းကတပ်ဖြတ်လိုက်ပြီးတော့လူ15ဦးလောက်ကိုလည်းတရားခံဖြစ်ခေါ်ဆောင်ကညောင်ဘက်ကိုရွှေ့သွားတယ်လို့ဒေသခံတွေစီကသိရပါတယ်အဲ့ဒီနောက်ဒဇာကန်တွေတဲကတအူးကထွက်ပြေးဖို့ကြိုးစားတဲ့အတွက်23ရက်နေ့နံနက်ပိုင်းမှာတက်ဖြတ်လိုက်တယ်လို့နောက်ဆုံးသိရပေမဲ့ဘယ်သူဘယ်ဝါဆိုတာတော့မသိရပါဘူးလူ26ဦးကိုတက်ဖြတ်ခဲ့တဲ့အဲ့ဒီစစ်ကြောင်းမှာဘယ်သူတွေပါဝင်ပါသလဲရရှိတဲ့သတင်းချက်လက်တွေကိုကိုးကားပြီးစီဒီအမ်ဗိုလ်ကြီးစင်အောင်ကတော့အခုလိုပြောပြပါဗျာအဓိကအဲ့မြင်းမူဘက်ပေါ့နော်မြင်းမူအမိထီလာရေးစကြူဘက်ချမ်းမှာကလပခတိုင်းမူကနေတိုက်ရိုက်ကိုခဲ့တယ်အဲ့ဒါပေမဲ့အဖွဲ့တွေကညီဟိုပါတော့ညွန်မောင်းအဖွဲ့တွေလို့ပြောလို့ရမယ်ညွန်မောင်းနေပြူတွေပေါ့နော်ညွန်မောင်းနေပြူတွေလို့ပြောလို့ရတယ်အဲခြေလင်းခြေမြန်မဟုတ်ဘူးဒီအဓိကကမိထီလာအခြေစိုက်တကဆ130အဲအဲ့ဒီကထုံနှုတ်တက်ကြက်ကြီးတွေပေါ့နော်တက်ကြက်ကြီးတွေတော်တော်များတယ်တက်ကြက်ကြီးတွေဒုရခံမှုတွေကိုထုံနှုတ်ပြီးတော့လဘခကနေဖြူဟာလဘခတိုက်စတာဂျုတ်ကနေ10ဖြူဟာတစ်ခုခံပြီးတော့ကိုကဲနေတာလို့သိရပါတယ်အဲတန်ရင်းနံပါတ်တော့မရှိဘူး sorry ကိုပြောသလိုပဲဒါပေမဲ့ DIN အဖွဲ့တွေမဟုတ်ဘူးအဲတက်မ33ကအထုံနှုတ်ညွန်မောင်းအဖွဲ့တွေလို့သိရပါတယ်ကြီးလေအရင်နေ့ကဖြစ်စဉ်ကိုကျွလွန်ခဲ့တဲ့စစ်ကောင်စီတပ်မှာအင်အား30ခန့်သာရှိရလို့ဒေသခံတော်လိုင်းအဖွဲ့တွေကပြောပါတယ်လူရအားရတိတ်မကွာတာကြောင့်လက်နက်ကောင်းတွေရှိမယ်ဆိုရင်အခုလိုသူရဲဘော်တွေအသက်ဆုံးရှုံးရမှာမဟုတ်ဘူးလို့
ရဲဘော်ဆန်ရှားကပြောပြပါရယ်ကျွန်တော်တို့ရဲဘော်တွေကတကယ်တမ်းတော့လက်နက်ကခင်မီလက်နက်ဒီမကိုင်းဆောင်နိုင်တဲ့အတွက်အဲပြန်လည်ပြတ်ခတ်ဖို့ရမြန်မြန်ဆန်ဆန်အဲမဖြစ်တာပေါ့အကယ်၍သာအော်တိုမောင်းပြနေနေဆိုရင်ကလေးတွေရဲ့စိတ်ထဲမှာလည်းသူပြစ်ကိုပြစ်ရဲရဲဝင်းဝင်းပြစ်နိုင်တဲ့အနေအထားရှိတာပေါ့ဗျာလက်လုံးတရောင်တို့ဆိုတာတစ်ချက်ပြစ်အဲပြီးရင်တရောင်အောင်လက်နဲ့ထည့်ထိုးပြရတဲ့အချိန်မှာမြန်မြန်ဆန်ဆန်ပြစ်နိုင်တဲ့အနေအထားမရှိဘူးပြောဟုတ်ပေါ့အဓိကကတော့ကျွန်တော်တို့ရဲဘော်တွေကြာဆုံးတဲ့နေရာမှာတော့ဒါလက်နဲ့မပြည့်စုံမှုလို့ပဲကျွန်တော်တို့ပြောရအားမှာပေါ့ဗျာမြစိမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစိမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook page မြစိမ News in Bamix Facebook page နဲ့မြစိမ108 FM Podcast Store မှာနားဆင်နိုင်ပါပြီပြည်ရင်းသတင်းတွေကိုနားဆင်ခဲ့ကြတာပါအခုတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဒီကနေ့ရဲ့သတင်းသုံးသပ်ချက်အနေနဲ့ခိုးဆိုးလူနိုင်ဓမြတိုက်ရတဲ့စစ်ကောင်စီအဖွဲ့ဆိုတဲ့ခေါင်းစဉ်နဲ့သုံးသပ်တင်ပြသွားမှာပဲဖြစ်ပါတယ်ခင်ဗျာစစ်ကောင်စီအနာသိမ်းပြီးဆန္ဒပြပွဲတွေကိုအကြမ်းဖက်နှိမ်နင်းပြီးတဲ့နောက်မြန်မာနိုင်ငံအနှံ့ခိုးဆိုးလူနိုင်တွေပေါ်များလာပါတယ်ပြည်သူတွေဟာတော်ရုံမျိုးပါမကြံမလုံးမကြုံတဲ့နေစဉ်ဘဝတွေကိုဖျက်ဆီးနေရတာဖြစ်ပါတယ်ဘတ်စကားစီးလဲကပိုက်နိုင်ကြောက်ရအိမ်မာနေတော့လဲတခိုးရန်ဓမြရန်ကြောက်ရစစ်ကောင်စီတပ်တွေဝင်းရှားဝင်းဝင်းမှာကြောက်ရနဲ့ပြည်သူတွေဘဝကကြီးလန့်စွာစားနေထိုင်ရတဲ့ဘဝပါအခုလက်ရှိစစ်ကောင်စီအနာသိမ်းပြီး၃နှစ်ထဲဝင်လာချိန်မှာတော့စစ်ကောင်စီရဲ့ရဲနဲ့စစ်သားတွေကိုယ်တိုင်ခိုးဆိုးလူနိုင်တွေဖြစ်လာတာကိုတွေ့နေရပါတယ်။ငွေရှိသူတွေကိုအကြောင်းမဲ့ဖမ်းဆီးပြီးငွေညစ်ပြန်လွတ်ပေးတာမြို့ပေါ်တွေမှာဆိုင်ငယ်တွေကိုအကြောင်းမဲ့ဖမ်းဆီးဒဏ်ရိုက်တာမျိုးလုပ်နေကြတာကြားပါပြီ။အခုလက်ရှိသတင်းတွေအရအညာဒေသမှာစစ်ကောင်စီကထိန်းချုပ်ထားနိုင်တဲ့နေရာတွေမှာစစ်စင်ရေးစခန်းတွေဖွင့်ပြီးပြည်သူတွေစီကအတင်းကျပ်ငွေညစ်တာမျိုးတွေလုပ်နေတယ်လို့သိရပါတယ်။ကလောမြို့မှာလုံခြုံရေးအကြောင်းပြပြီးလမ်းပေါ်မှာစစ်စည်းဂိတ်ဖွင့်ပြီးခီးသွားတွေစီကငွေညစ်နေတဲ့စစ်ကောင်စီတပ်သားတွေကပစ္စည်းလူပြီးလူကိုဖမ်းဆီးရိုက်နှက်ကြလို့ချင်းတိုင်းသားတူဒီလာဆန်းပိုင်းမှာတည်ဆုံသွားတယ်လို့သိရပါတယ်။တည်ဆုံသွားတဲ့ချင်းတိုင်းသူစီကဆိုင်ကယ်ဖုန်းနဲ့ပဆိုင်ကိုလူယူပြီးလူကိုဖမ်းဆီးရိုက်နှက်စစ်ဆေးပြီးမှပြန်လွတ်ပေးလိုက်ပေမဲ့အိမ်ပြန်ရောက်ပြီးနောက်တနေ့မှတေဆုံသွားခဲ့တာဖြစ်ပါတယ်။ခုခံတော်လှန်စစ်အားကောင်းတဲ့အညာဒေသမှာစစ်ကောင်စီကသူတို့ထိန်းချုပ်နိုင်တဲ့လမ်းတွေမှာဂိတ်တွေအခိုင်အမာတိစောက်ပြီးတော့လုံခြုံရေးအကြောင်းပြချက်နဲ့ခီးသွွားပြည်သူတွေပေါ်လူခွင့်ချိုးဖောက်မှုတွေထင်တိုင်းကျဲလုံနေကြတာဖြစ်ပါတယ်။ပြီးခဲ့တဲ့လပိုင်းအတွင်းမှာလည်းခီးတဲ့တင်လိုင်းကားငယ်ပေါ်မှာလိုက်ပါလာတဲ့အသက်50ကျော်အရွယ်ရှိတဲ့အမျိုးသားတဦးကိုရွှေဘိုဂိတ်အဝမှာလမ်းဆင်းမလျှောက်ဘူးဆိုတဲ့အကြောင်းပြချက်နဲ့တနက်နဲ့ပြစ်တက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီခီးတဲ့ကလမ်းလုံးဝမလျှောက်နိုင်လို့ကားပေါ်ကမစင်တာဖြစ်ပါတယ်။အဲ့ဒီဂိတ်တွေမှာကုန်တင်ကားတွေကိုဆိုရင်ကုန်စီစစ်ဆီးတယ်ဆိုတဲ့အကြောင်းပြချက်နဲ့ငွေညစ်လို့ကုန်ကားမောင်းသူတွေစိတ်ဒုက္ခရောက်နေကြရပါတယ်။စစ်ကောင်စီတပ်သားတွေလုံနေတဲ့ပုံစံကတနက်ပြချင်းချောက်ပြီးတော့ဓမြတိုက်နေတယ်လို့ဖြစ်နေပါပြီ။တိုက်ပွဲဖြစ်တဲ့ဒေသတွေမှာဆိုရင်လည်းစစ်ကောင်စီတပ်ကစစ်တောင်းထိုးတဲ့ရွာတွေမှာပြည်သူတွေကလူလွတ်ထွက်ပြေးကြရတဲ့အခါကျန်းခဲ့တဲ့အိမ်တွေကပစ္စည်းတွေကိုခိုးယူပြီးမှအိမ်တွေကိုမီးရှို့တာမျိုးတွေလုပ်နေတာပါမြို့ပေါ်တွေမှာဆိုရင်လည်းစစ်ကောင်စီရဲနဲ့စစ်သားတွေကတက္ကစီတွေကုန်တင်ကားတွေကိုမူးယစ်ဆေးဝါးပစ်ပြီးဝင်းညစ်တာမျိုးတွေလုပ်နေတယ်လို့သတင်းတွေအရသိရပါတယ်အထူးသဖြင့်ရန်ကုန်မှာတက္ကစီဒါမှမဟုတ်ကုန်တင်ကားကိုရက်ခိုင်းပြီးရှာဖွေဖို့ဆိုတဲ့အကြောင်းပြချက်နဲ့လူကိုပါဆင်ခိုင်းငွေရဈေးဝါတွေ့လို့ဖမ်းနေဆိုတဲ့သဘောနဲ့လက်ထိတ်ခတ်ပြီးမှတရားရင်ဆိုင်ရင်ထောင်နဲ့အ ਨੇ စုံ6နှစ်ကြာနိုင်တဲ့ငွေပေးရင်ပြန်လွတ်ပေးမယ်ဆိုပြီးငွေကိုတိတ်ငနဲ့အထိပေးမှပြန်လွတ်ပေးတာတွေရှိနေတယ်လို့သတင်းတွေကဆိုပါတယ်
။ရင်းထဲရဲတွေကတော့သူတို့စိတ်ထဲတန်းတရားရှိတဲ့ကားကိုဖမ်းဆီးပြီးလိုင်စင်သိမ်းအနည်းဆုံး 9,000-10,000 လောက်ရမှလိုင်စင်ပြန်ပေးတာမျိုးတွေလုပ်နေတာဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီအဖွဲ့တွေဟာထိတ်ဆုံးခေါင်းဆောင်ကနေအောက်ခြေစစ်သားနဲ့ရဲအထိပြည်သူတွေစီကချွေးနွေးစားကိုဘလို့နီးနဲ့လူယူရမလဲဆိုတာကိုစဉ်းစားနေတာဖြစ်ပါတယ်။ပြည်သူတွေကတော့တကက်တခိုးဓမြရံကိုကြောက်ရတာကတမျိုးတနက်ကိုတရားဝင်ကင်ထားတဲ့စစ်ကောင်စီဓမြတွေတခိုးတွေကိုကြောက်ရတာကတမျိုးနဲ့လုံခြုံမှုလုံးဝမရှိတဲ့အနေအထားဖြစ်နေပါပြီ။စစ်ကောင်စီကောင်းဆောင်ဆိုရင်မရှိရှိတာလေးတွေထုခွဲရောင်းချချိန်ငါပြီးမှနိုင်ငံသားကိုအလုတ်သွားလို့ရတဲ့သူတွေရဲ့အိတ်ကပ်ထဲကပတ်စံကိုငန်းငန်းတက်လူယူဖို့လုပ်နေတာအများအသိပဲဖြစ်ပါတယ်။အထုပ်ပြောရရင်တော့စစ်ကောင်စီရဲနဲ့စစ်သားတွေဟာပြည်သူကိုရန်သူလိုသဘောထားပြီးတပ်ဖြတ်နှိပ်စက်ယုံနေတဲ့အမရပဲပြည်သူတွေပိုင်ဆိုင်တဲ့ငွေကြေးကိုလက်နက်ပြမိုက်ကြီးခွဲနေတဲ့တခိုးဓမြရီသားဖြစ်တယ်ဆိုတာကိုဖော်ပြရင်ဒီကနေ့ရဲ့သတင်းသုံးသပ်ချက်ကိုအဆုံးသတ်လိုက်ရပါတယ်ရှင်တရင်သုံးသက်ချက်ပြီးမှာတော့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့မက်ရွှေမှုရဲ့လင်းညွတ်တန်ဆောင်မအစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့တရုတ်တွေရဲ့ရုပ်ပြောင်းရုပ်လွဲပညာဆိုတဲ့ခေါင်းစဉ်နဲ့ဆောင်းပါးကိုမက်ရွှေမှုဂရန်ရေးပြီးသူကိုယ်တိုင်ပဲဖတ်ပြမှာပါ။တူတူတယောက်တည်းရဲ့အမြင်နဲ့သုံးသက်ချက်တွေကိုခန်းစားတင်ပြထားတာပဲဖြစ်ပါတယ်ခင်ဗျာ။နားဆင်ပါခင်ဗျာ။အားလုံးပဲမင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြမယ်ဒီဆောင်းပါးလေးရဲ့နာမည်ကတော့တရုတ်တွေရဲ့ရုပ်ပြောင်းရုပ်လွဲပညာဆိုတဲ့ဆောင်းပါးလေးဖြစ်ပါတယ်ဒီဆောင်းပါးကိုကျမကိုယ်တိုင်ရေးတာဖြစ်ပါရှင်အခုတော့ဒီတရုတ်ပြည်မှာပြနေတဲ့ No More Bed ဆိုတဲ့ရုပ်ရှင်ကားတကားကိုဟိုကြည့်ပြီးကြပြီလားမသိဘူးအခုတော့အဲ့ဒီရုပ်ရှင်ကားကဒီတရုတ်နိုင်ငံမှာဒါမကပါတော့ကဘာမှာခစ်စားနေတဲ့ရုပ်ရှင်ကားဖြစ်ပါတယ်။အဲရုပ်ရှင်ကားထွက်တာလည်းမကြသေးပါဘူးရှင်။ဒီ August လ2023နှစ် August လဆန်ကပါစပြီးထွက်တာဖြစ်ပါတယ်။အဲ့ဒီရုပ်ရှင်ကြောင့်ဒီအရှိတောင်အာရှမှာမြန်မာဆိုတာစိုက်ဘာလိမ့်လေလှည့်ပြားတဲ့နိုင်ငံလူကုန်ကူးတဲ့နိုင်ငံမူရစ်ဆေးဝါးသုံးဆွဲတဲ့နိုင်ငံလောင်းကစားလုပ်တဲ့နိုင်ငံဆိုပြီးတော့စုပ်ပြတ်တတ်နေအောင်ကြော်ကြသွားပါတယ်တရုတ်ပြည်သူလူအများစုကဒီလိုမျိုးမြန်မာပြည်လိုမျိုးစစ်စစ်ရဲရဲနိုင်ငံကိုဟိုဘယ်နိုင်ငံကဘာတွေထွက်လဲဘယ်လိုလူမျိုးတွေလဲဆိုတာအရေးလုပ်ပြီးတော့လေ့လာနေတဲ့သူတွေဖြစ်ပါဘူးသူတို့ကြည့်တယ်ဆိုတာကိုရီးယားတို့ဂျပန်တို့ချမ်းသာတဲ့နိုင်ငံတွေပဲကြည့်တာသူတို့အခုဆိုရင်တော့မြန်မာနိုင်ငံကိုကြည့်သွားပါတယ်လောင်းကစားလုပ်တဲ့နိုင်ငံမူရစ်စီဝါလုပ်တဲ့နိုင်ငံဟာနိုင်ငံတရုတ်တွေကပဲဒီမြန်မာနိုင်ငံကိုလာပြီးတော့မြန်မာတွေကလူလိမ်လူမိုက်တွေရဲ့အနိုင်ကျင့်တာကိုခံရတယ်လို့အဖြတ်စည်းတာကိုခံရတယ်လို့မိမတွေကပဲတရုတ်တွေကိုအတင်းလိုက်ပြီးတော့မကောင်းတဲ့မိမဖြစ်နေတယ်လို့ဝါရဖြတ်ခံရတယ်ဒီချုပ်ထွေးပွေလီလာတဲ့မြန်မာနိုင်ငံရဲ့အကြောင်းဆိုပြီးတော့မကြုံစဘူးမြင်သာအောင်ဖွင့်ဖွင့်ကွက်ကွက်ရုပ်ရှင်ရိုက်ပြရတဲ့ကားဖြစ်ပါတယ်။အမှန်တော့မြန်မာတို့ကိုလီကမ္ဘောဒီးယားတို့ဆိုတာလူကုန်ကူးခံနေရတဲ့နိုင်ငံတွေပါ။ကျမတို့မြန်မာနိုင်ငံမှာအနည်းဆုံးလူပေါင်း3,000-2,000လောက်ရှိပါပြီလူကုန်ခံလူကုန်ကူးခံရတာ။ကမ္ဘောဒီးယားဘက်မှာဆိုရင်တော့3,000လောက်ရှိပါပြီ။ဒီရာဇဝတ်ကိုင်းနေရနိုင်တင်ပြီးတော့တစ်ဖက်ကတရုတ်တွေနဲ့စီးဝါရေးသမားတွေနဲ့ဆက်ဆက်ပြီးတော့အတင်းအကျပ်လူကုန်ကူးများဖြစ်ပါတယ်ဆိုလိုတာကမြန်မာလူမျိုးတွေကရောင်းစားခံနေရတာဒါပေမဲ့ No More Bed ဆိုရုပ်ရှင်ဒီမှာတော့တရုတ်လင်မယားနှစ်ယောက်ကမလုံပေးပြီးတော့အလိန်ခံရပြီးတော့မြန်မာနယ်စပ်ကိုလာပြီးတော့ရောင်းစားခံရတယ်လို့စာထားပါတယ်ဇာတ်လမ်းကြီးကတော့အဲရုပ်ရှင်ထွက်လာပြီနောက်ပိုင်းမှာတရုတ်လူလူတွေကအရှိတောင်အာရှကိုခရီးထွက်မလားဆိုပြီးတော့
ဒီ YouTube နဲ့ YouTuber တယောက်ကလိုက်ပြီးတော့မေးထားတဲ့ interview စစ်တမ်းတစ်ခုမှာ85ရာခိုင်နှုန်းကဟင်းကျမတို့ဒီနိုင်ငံအဲ့ဒီနိုင်ငံတွေကိုခရီးမသွားချင်ပါဘူးလို့ဖြေကြပါတယ်အခုဆိုရင်တယောက်ပြည်သူတွေကမြန်မာကမ္ဘောဒီးယားလာအိုဆိုလို့ရှိရင်ဖြစ်ငနေပဲအဲ့တော့ကျမတို့မြန်မာပြည်သူတွေကဘယ်လိုနေစဉ်းစားမလဲဆိုတော့ဟောအဲ့ဒါပဲကောင်းပါတယ်တယောက်တွေမလားတော့ကိုကောင်းတာပေါ့လို့ပီတိဖြစ်နေကြလို့မရပါဘူးဒါတွေကိုသိနေတဲ့ဒါတွေကိုမဟင်တဲ့သူတွေကတယောက်စီးပွားရေးသမားတွေနဲ့နိုင်ငံရေးသမားတွေဖြစ်ပါတယ်တယောက်နိုင်ငံရေးသမားတွေကသူတို့ပြည်သူတွေရှေ့ကြတော့ရွှေပြည်ရေးတရားနဲ့မြန်မာပြည်ကိုပတ်သက်တယ်လို့ ਨੇ မြန်မာပြည်ကိုမကောင်းတဲ့နိုင်ငံဆိုပြီးတော့နှိမ်တယ်အမေရိကန်ကိုမကျေနပ်လို့ရှင်တော့မြန်မာပြည်သူတွေကိုတေးအောင်တတ်မြန်မာစစ်အုပ်စုကိုသွေးထိုးပေးတယ်မြန်မာချင်းချင်းအုပ်စုခွဲတယ်ရန်တိုက်ပေးတယ်ပြည်ရင်းပျောက်ကြားစစ်ဖြစ်တော့စကားစာဘက်ကိုတော်နိုင်ရေးဘက်ကိုလက်နက်ရောင်းတယ်တိုင်းပြည်ပြည်ရဲ့အချင်းအချောင်သိမ့်ဖို့သူတို့စောင့်နေတာကမြစ်ဆုံရဲ့အကြောက်ဖြူရဲ့ပြီးတော့ gas ရဲ့ရေရှားလုပ်ငန်းတွေအများကြီးပဲတရုတ်စီးပွားရေးသမားတွေကမြမပြူလာပြီးတော့တယံစာတအစီအနစ်တွေလာပြီးတော့ယူနေမြမမတွေကိုစော်ကားတယ်ငွေပေးပြီးတော့ဘယံငယ်လုပ်တယ်ဖြက်စီးတယ်လောင်းကစားလုပ်တယ်ငွေစီဝါရောင်းဝယ်ပြီးစီဝါရေးလုပ်တယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျမတို့မတရားဝါဒဖြတာဖြန့်တာခံရပြီမြင်မအောင်နိုင်လို့ပါတော့တုတ်တုတ်မှမလုပ်ဘူးတန်လေးတော့မထွက်ရဲကြအောင်မာပြူချစ်တယ်ဆိုစေအောင်စုကတော့ကျွန်တော်ကျမတို့တိုင်းပြည်ကိုတရုတ်စီကိုရောင်းစားပြီးတော့ပြည်သူတွေကိုတစ္ဆာဖောက်နေပါပြီလို့ဘယ်သောအခါမှဝန်ခံမှာမဟုတ်ဘူးဒါရိုးရိုးလေးပဲတွေးကြည့်အခုချိန်တစ်ထိခစ်ဆက်ဆက်ကိုဂျိုးစီးပွားအတွက်တရုတ်နဲ့ကြိတ်လုံနေတဲ့စီးပွားရေးအများကြီးပဲဒါပေမဲ့တရုတ်နဲ့ဘလို့ပတ်သက်ထားတယ်ဘာကြီးလှုပ်ထားတယ်ဆိုတာကိုဥပွင့်လေးလေးဖွင့်ချတာမျိုးဘယ်တုန်းကမှမရှိခဲ့ပါဘူးပြည်သူငွေပြည်သူပိုင်ပစ္စည်းတွေအရေသုံးစားလုပ်တယ်ပြီးလို့ရှိရင်စစ်ကောင်စီဟာအထောက်ထားမခိုင်လုံနဲ့မိုးလုံးပြမှုသာဝါဒတွေသူတို့အကြောင်းပေါ်မှာဆိုခုံကြဖိကြလိန်ကြပြည်သူတွေကိုအယူလုပ်ကြတယ်ကံကောင်းစွာနဲ့ပဲ digital key ကိုရောက်သွားတဲ့အခါမှာပြည်သူတွေကစစ်အုပ်စုတရုတ်စီမှာဒီလိုမျိုးဖြင့်ခံနေတဲ့အမှုလူလျောက်သိလာခဲ့ကြတာလက်တဆုပ်စာစစ်အုပ်စုရဲ့လျှို့ဝှက်ရုံမှမှုသူတို့ရသူတို့ရဲ့စေဥစုကသူတို့စီးပွားရေးပဲရတာမဟုတ်အဲ့ဒီသူတို့ရဲ့ effect တွေကဒီတိုင်းပြည်လုံးကိုထိပါတယ်ကျမတို့ဒီမှာနိုင်ငံဟာအစင်းရဲဆုံးနိုင်ငံဖြစ်သွားမှာတော့ဒါကိုမသိတဲ့လူကစင်းရဲတာတော့နေသေးတယ်လို့မှတ်ရမှာပဲအခုလဲကြည့်ပြည်ရင်းစစ်ဖြစ်နေတဲ့အကြာကအချောင်းဝင်လိုက်ပြီကြောက်ဖြူစီးပွားရေးဆုံးမှုစနေပြီတဲ့စေဥစုကတရုတ်စီမှာအကျွေးတွေပြည်နေပြီရှင်တိုင်းပြည်ကိုပေးပြည်သူကိုခိုင်းပြီးတော့အကျွေးဆက်တော်မယ်တရုတ်နိုင်ငံရေးသမားတွေကတရုတ်ပြည်သူတွေကိုကြတော့မြမဆိုရလူယုတ်မာလေးလို့ဝါရဖြန့်ပြီးလှုပ်ရှင်နေပြပြီးစီးပွားရေးသမားတွေကတော့မြမပြည်မှာစီးပွားရေးလို့ဂုဏ်သွေးဆုံးနေပါတယ်အချောင်သမားစေအုပ်စုတွေကသူတို့မကြဆုံးနေမှာတရုတ်တွေကရသည်မကျုံနေတာဖြစ်တယ်။အဲ့ဒီတော့ကျမတို့တရုတ်နဲ့ရန်ဖြစ်လို့ရမလားဆိုတော့မဟုတ်သေးဘူး။ဘယ်တိုင်းကြီးမစိုးနမေးကအင်အားကြီးနိုင်ငံတွေအခံလို့မမရတာ။ယူကရိန်းနဲ့ရုရှားလိုဖြစ်ကုန်ရင်အိန္ဒိယနဲ့အာဆီယံတို့ကကျမတို့ကိုကူမဲ့တင်လာ။ဒီလိုပါပဲ။ကျမတို့ကတရုတ်ကိုဝေဝသေးတုံးမချိုးဆက်ဆံရင်းနဲ့ရည်တည်ရမှဖြစ်တယ်။ဒါပေမဲ့ပြဿနာကစစ်အုပ်စုကအာဏာနဲ့ငွေကိုလိုချင်လို့အမျိုးမျိုးဒုက္ခပေးနေတာကျမတို့ပြည်သူတွေဖြစ်ပါတယ်အဲ့ဒီတော့ကျမတို့ဒုက္ခရောက်နေရမစမ်းပါအောင်ဒါကြောင့်မလို့လက်ရှိမှာကျမတို့ပြည်သူတွေအနေနဲ့ဘလို့နီးဖြူဟာနဲ့တရုတ်ကို
တုံ့ပြန်မှုမှန်ကန်တဲ့ဆိုတာဆွေးနွေးကြဖို့တိဖို့လိုအပ်နေပါပြီလို့ပြောရင်းနဲ့ဒီနေ့ညီကောင်းချုပ်ပါတယ်။ကျမရဲ့ရေးထားတဲ့အဆောင်အမလေးတွေကိုဒီမြစ်မတီဗီကနေဖတ်ပြမှာဖြစ်ပါတယ်။နားဆင်ပေးကြပါရှင်။ကျေးဇူးများတင်ပါရှင်။မြစိမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစိမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစိမ News in Bamix Facebook Page နဲ့မြစိမ108 FM Podcast Store မှာနားဆင်နိုင်ပါပြီ။မရွှေမူရဲ့လင်းညွတ်တန်းဆောင်းပါအစီအစဉ်ကိုနားဆင်ကြရတာပဲဖြစ်ပါတယ်။ကျွန်တော်မြစိမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်းပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှိတဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်မြစိမရေဒီယိုဆောင်းပါရှင်ဆိုတဲ့ Telegram group မှာစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရခင်ဗျာ။မြစီမရေဒီယိုရဲ့ဒီကနေ့မနက်အစီအစဉ်ကတော့တလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပြီးကနေကြိုဝေပြီးကိုစိတ်နှပါချမ်းသာချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူအားလုံးချမ်းသာကြပါစေခင်ဗျာ